င်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကဇူလိုင်မျိုးပါ။ဒီတစ်ပတ်အတွက်ပထမဆုံးရခိုင်ပြည်နယ်ကပေးပို့လာတဲ့စာကိုတင်ပြပါမယ်။ပုံနှကျွန်းဘက်ကမြစ်ထဲမှာစစ်တပ်ဇက်ရည်ရင်တွေစီကတ်မဲ့သွားလာနေလို့ပါဆိုပြီးတော့ပေးပို့လာတာပါ။ RFA ရေကျွန်တော်ကပုံနှကျွန်းမြို့နယ်ကြော်စံရွာကပါ။ကျွန်တော်တို့ကရွာအရှိတ်မြစ်ထဲမှာမြစ်ကိုအားကိုးပြီးတော့ငါးဖမ်းပစွန်ကြောက်လုပ်ငန်းလုပ်ကင်နေကြတဲ့တငါတွေတွေပါ။မြစ်ထဲမှာကျွန်တော်တို့ထောင်ထားတဲ့ပိုက်တွေဒီငါးဖမ်းနေတဲ့ပိုက်တွေကိုစစ်တပ်ဇက်ရည်ရင်ကနင်းပြီးတော့သွာလာနေကြတာတစ်ကြိမ်တစ်ကြိမ်မကတော့ပါဘူးတဲ့ဇက်ရည်ရင်တစ်ခါတက်လာရင်၃စီး၄စီးတက်လာပြီးတော့ပိုက်တွေပေါ်ကနေပြီးတော့ပဲမောင်းသွားကြပါတယ်တဲ့မရှိမရှိမဲ့လှုပ်ရှားနေကြတဲ့ကျွန်တော်တို့တွေအတွက်ပိုက်တစ်လက်ကို၅သိန်းရှိပါတယ်သူတို့တစ်ခါတက်လာရင်ပိုက်တွေ၃လက်၄လက်လောက်ကပ်ပါသွားပါတယ်တဲ့ပိုင်ရှင်တွေကကုံစင်းနှုံတက်တဲ့ဈာကနေပြီးတော့စ조사ရင်းထားရတာမို့ညည့်ရီကြပြီးငိုတဲ့မိသားစုတွေလည်းရှိပါတယ်။ဒါကိုမကြည့်ရလို့ကျွန်တော်ကသူတို့အစားစာပို့တာပါ။အဲ့ဒီလိုလှုပ်သွားတဲ့စစ်ကောင်စီတပ်သားတွေစီကိုလည်းအယော်လဲမတောင်းရဲမပြောလဲမပြောရဲပြောရင်ရန်ရှာမှာကြောက်တာကြောင့်ကြည်နေယုံညည့်ရီကြယုံကလွဲလို့သူတို့ခမညာဘာမှမတက်နိုင်ကြပါဘူး။ပိုက်ကိုလည်းကျွန်တော်တို့ကစီကတ်မဲ့ချထားတာမဟုတ်ပါဘူး။တကယ်ဆိုရင်ဆက်လေတွေသင်းဘောတွေသွားလို့ရတဲ့လမ်းကြောင်းရှိပါတယ်။အဲ့ဒီလမ်းကြောင်းကနေမသွားဘဲပိုက်ပေါ်ကနေမောင်းသွားကြတာပါ။သူတို့တွေအဲ့ဒီလိုစီးကတ်မဲ့မသွားစေဖို့အထက်လူကြီးတွေသိအောင် RFA ကိုစာပို့ရတာပါ။လုံခြုံရေးအရာနာမည်တော့မဖော်ပြပါနဲ့ခင်ဗျာဆိုပြီးတော့ပေးပို့လာတာပါရှင်။အခုဆက်ပြီးတော့ထိုင်းနိုင်ငံရောက်အမည်မဖော်လို့သူစစ်ပေးဒုက္ခသည်တဦးပေးပို့လာတဲ့စာကိုတင်ပြပါမယ်။ကျမတို့ကမြန်မာပြည်ကစစ်ပေးဒုက္ခသည်တွေပါ RFA လက်ရှိထိုင်းနိုင်ငံရနောင်းမြို့မှာရောက်နေပါတယ်။ထိုင်းနိုင်ငံထဲမှာအလုရှာပေမဲ့အလုလည်းမရသေးပါဘူး။အလုကလည်းမရ၊သူများနေရာမှာနေရတော့ခုနှစ်ရက်တခါတာမောထွက်ထိုးနေရပါတယ်တဲ့။သူပြောတဲ့တာမောဆိုတာကထိုင်းလူဝင်မှုကြီးကြပ်ရေးဌာနကိုဆိုလိုတာပါ။မထိုးရင်လည်းအဖမ်းခံရမှာဆိုလို့ခုနှစ်ရက်တခါမြန်မာပြည်ပြန်ထွက်ရင်ကော့တောင်းရေလဲကမွေကျောင်းမှာချထားတဲ့ကိစ္စကမ်းမှာကိုဗစ်စစ်တယ်ဆိုပြီးတော့ပြည်သူတစ်ယောက်ကိုဗတ်ငွေ220တောင်းနေပါတယ်တဲ့။မြန်မာငွေပါရင်တထောင်ခွဲပေးရပါတယ်စစ်တာလည်းမဟုတ်ဘဲနဲ့စရင်ပေးပြီးတော့ပတ်စံပေးယုံပါပဲတဲ့တခါတလေစစ်တယ်ဆိုယုံလေးပဲစစ်ပါတယ်ကျမတို့လိုအဆင်မပြေတဲ့သူတွေအတွက်စားဖို့ထက်သူတို့ကိုပေးဖို့ကပို့ပြီးတော့အရေးကြီးနေရပါတယ်တနေ့တနေ့မနက်အစောကြီး9နာရီလောက်ကလေးကလာဆောင်ပြီးတော့တခါတလေဆိုရင်ညအိတ်လာဆောင်ကြတာပါတဲ့အလုတ်ကလည်းမရသေးတဲ့အပြင်ဒီကြားထဲမှာသူတို့တွေကမျက်နှာထန်ထန်ဇရိုက်ဆိုးဆိုးနဲ့တောင်းနေတော့ကျမတို့မှာမပေးလို့လည်းမရတာမို့ရင်ထဲမှာပြောမပြတတ်အောင်ခံစားနေရပါတယ်။ကျမတို့လိုဒုက္ခရောက်နေကြသူတွေအများကြီးပါ။ဒီကိစ္စကိုတင်ပြပေးပါဆိုပြီးတော့ပေးဖို့ပြောပြလာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေ၊အမြင်မတော်တာတွေကိုပြောချင်ရင် RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါမယ်ခင်ဗျာ။အခုတစ်ခါတော့ရှမ်းပြည်နယ်တောင်ကြီးဘက်ကပေးစာကိုတင်ပြပါမယ်။RFA ရေတောင်ကြီးမြို့နယ်ကွန်လုံကျေးရွာအုပ်စုကွန်လုံအမတ်နှင့်အလကအလဲတန်းကျောင်းမှာ12လပိုင်း10ရက်နေ့ကအသက်73နှစ်နဲ့အထက်ကျောင်းသားတွေကိုမှတ်ပုံတင်လုပ်ခိုင်းပါတယ်။မှတ်ပုံတင်လုပ်ဖို့ဓာတ်ပုံနဲ့သွေးစစ်ဖို့ကိုဒီကျောင်းသားမိဘတွေကကိုသားသမီးအတွက်ရွှေညောင်မှာသွားလုပ်ခိုင်းပါတယ်။ဓာတ်ပုံနဲ့သွေးစစ်လက်မှတ်ရလာလို့သွားအပ်တော့ကျောင်းသားတယောက်ကိုငွေ2000ထည့်ခိုင်းပါတယ်တဲ့။တောင်ကြီးလဝကရုံမှာသွားအပ်မယ်လို့တော့ပြောပါတယ်ခင်ဗျာ။မပုံတင်လုပ်တဲ့ចောင်းသားចောင်းသူစုစုပေါင်းက112ယောက်ပါပတ်စံကိုလည်းအခုတောင်းအခုထည့်ခိုင်းပါတယ်တဲ့ចောင်းသားမပုံတင်လုပ်တာလဲပတ်စံထည့်ရတာလားခင်ဗျာတောင်းသွားတဲ့ပတ်စံတယောက်2000ကလာဝကမှာပေးရတာလားဒါမှမဟုတ်ចောင်းကတောင်းဝင်ရှိသူကတောင်းယူတာလားဆိုတာကိုလာဝကဦးစီးမှုသိစေချင်လို့ပါဒီအကြောင်းအများပြည်သူသိအောင်တင်ပြပေးပါဆိုပြီးတော့ပြောပြလာတာပါလုံခြုံရေးအရာပေးပို့သူရဲ့နာမည်ကိုခြံလက်ပြီးတော့တင်ပြလိုက်ရပါတယ်ရှင်အခုဆက်ပြီးတော့ American ပြည်ထောင်စု California ပြည်နယ်ကနေ RFA ကိုစာလိုက်ကနေတဆင့်ပေးပို့လာတဲ့စာရစံကိုတင်ပြချင်ပါတယ်။စာပေးပို့သူကတော့ Kenneth Gwin ပါ။သူကတော့မြန်မာပြည်မှာစစ်အာဏာသိမ်းပြီးကလေးက RFA ရဲ့သတင်းတွေကိုအမြဲလိုလိုနားထောင်ကြည့်ရှုခဲ့တာပါတဲ့။ RFA ရဲ့သတင်းထဲမှာဘဝင်မကြတာတခုရှိလို့ဒီစာကိုရေးပြခဲ့ပါတယ်ဆိုပြီးတော့ပေးပို့လာတာပါ။အချိန်အကန့်အသတ်ကြောင့်စာကိုအချင်းချင်းပဲတင်ပြပါရစေရှင်။မြန်မာပြည်အညာဒေသမှာစစ်တပ်ကတရွာပြီးတရွာမီးတင်ရှို့နေတဲ့ကိစ္စနဲ့ပတ်သက်လို့နေစရာမရှိဖြစ်သွားတဲ့ဒေသခံတွေကိုယ်တိုင်ပြောပြချက်ကိုကျွန်တော်တို့ကိုယ်တိုင်ကြားခဲ့ရပါတယ်တဲ့ဒါပေမဲ့ဒီနေ့အထိစစ်တပ်ကရွာတွေကိုမီးတင်ရှို့နေတာ RFA သတင်းတောက်တွေကိုယ်တိုင်သီးခြားအတည်ပြုပါတယ်ဆိုတဲ့သတင်းကိုမကြားမိဘူးသေးပါဘူး
စစ်တပ်ကစစ်ကြောင်းထိုးလာလို့ရွာသားတွေဘေးလွယာကိုထွက်ပြေးကြရပြီးတော့စစ်တပ်ကလွဲလို့ဘယ်သူမှမရှိတော့တဲ့အချိန်ရွာတွေကနေမိโกလုံးကြီးတွေထွက်လာတာကိုဗီဒီယိုနဲ့တကွမြင်ရကြားရတာအချိန်ပေါင်းများစွာရှိနေပါပြီ။စစ်တပ်ထွက်သွားလို့ရွာသားတွေကိုရွာတွေကိုကိုပြန်ဝင်လာချိန်မှာအိမ်တွေပြပုံဖြစ်နေတာစစ်တပ်ကမရှို့လို့ဘယ်သူကဝင်ပြီးရှို့သွားတာဖြစ်နိုင်မှာပါလဲ။ဒီနေ့အထိစစ်တပ်ကမီးရှို့ခဲ့တာအိမ်အလုံးပေါင်းတောင်းနဲ့ချီရှိနေပြီဆိုတာကိုလူမှုအဖွဲ့အစည်းတွေရဲ့သတင်းတွေမှာဖော်ပြနေသလောက် RFA ကစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းရဲ့စစ်တပ်ကမီးရှို့တာမဟုတ်ဘူးဆိုတာကိုပဲထပ်ခါတလဲလဲဖော်ပြနေတာမဝင်မကြပါဘူး RFA သတင်းဌာနကသီးခြားအတည်ပြုပါတယ်ဆိုတဲ့သတင်းကိုအမြန်ဆုံးကြားရတဲ့အချိန်ကိုစောင့်နေပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေRFA ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ပတ်မှလည်း RFA ပြည်သက်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်။